အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့ video အကြောင်းအလေးကတော့ vray ပဲဖြစ်ပါတယ်အဲ့တော့ vray ကကျွန်တော်ဘယ်နေရာမှာအသုံးပြုလဲဆိုတော့ကျွန်တော်တို့ကားပတ်တွေပြီးရင်မြက်ခင်းပြင်နေထည့်တဲ့နေရာတွေချားပေါ် fabric body မှာလည်းတူးမွေး fabric body မှာလည်းကျွန်တော်တို့တွေထည့်ကြတယ်ပြီးတော့ကျွန်တော်တို့စပင်းတွေဖန်တီးမဲ့နေရာတွေအထိတောင်ကျွန်တော်တို့ vray အသုံးပြုလို့ရတယ်vray က display mat နဲ့အတူတူပါပဲကိုဒီကိုပေးမဲ့မျက်နှာပြင်ပဲဖြစ်ဖြစ်ကိုလုံးမဲ့ပေါ့ကားပတ်ပဲဖြစ်ဖြစ်ပြောချင်တာကအဲ့ကားပတ်ဒီအဲ့မျက်နှာပြင်လေး glue သို့မဟုတ် component ဖြစ်နေရပါမယ်အဲ့ဒါမှသူ့ icon လေးပေါ်လာမှာပါကျွန်တော် vray set update ဖွင့်ကြည့်အောင်ဒါမှမလို့ကျွန်တော်ဖြတ်လိုက်မယ်နော်ခဏတော့ vray slap ပေးမယ် vray file edit လုပ်လိုက်မယ်ပြီးကျွန်တော် geometry မှာသွားကြပါပြီးတော့ရင် vray ကဘာဖြစ်လဲဆိုကျွန်တော် render ချက်ချကြည့်အောင်ခဏလေး resolution ကြည့်အောင် resolution okay တော့ဘာဖြစ်လဲဆိုတော့ဒီမှာနော်အောက်က base color ပေါ်မူတည်ပြီးတော့သူ့ရဲ့အမွှေးမြင်လေးတွေကအရောင်ပြောင်းလဲသွားတယ်အဲ့ဆိုလိုချင်တာကကျွန်တော်တို့မြက်ပင်ထည့်မယ်ဆိုပါစို့အဲ့တော့ဒီ slab ပြင်ဒီမျက်နှာပြင်ရ graph material ဖြစ်နေဖို့လိုအပ်ပါတယ်အဲ့တော့ကျွန်တော် ground သွားမယ်နေလောက်နေလို့ပါ ground မှာကျွန်တော် grass တီယူလိုက်မယ်ဒီတို့အတိုင်းအတာဖြစ်တဲ့200 cm ကိုကျွန်တော်ရိုက်ထည့်လိုက်မယ်ကျွန်တော် right click ထောက်ပြီး apply to selection လုပ်လိုက်ပြီး projection ကျွန်တော် render ထပ်ချကြည့်ရအောင်ဒီမှာပြောင်းလဲသွားတော့တွေ့ရပါတယ်အဲ့တော့ stop ပြင်လုပ်မယ် visit damage ဖြစ်လို့ visit ကြတာလေးပဲအရင်ပြောပါမယ်အရင်မမြင်သေးပါဘူးเนาะဒီကျွန်တော်တို့ vray ဒီက file တွေက setting ဖွင့်ချလိုက်မယ်ဒီမှာ upper area နဲ့ surface ရှိရ upper area ပဲလုပ်ပါ upper area ကမှကျွန်တော်တို့ value များလို့ဆိုထူတာပါပြောချင်တာအခုဆိုဒီမှာကျုပ်တို့ကျတဲ့လေးတွေဖြစ်နေတယ်เนาะအဲ့ကျုပ်တို့ကျတဲ့လေးတွေ value များလို့အထူကျဲသွားတာပါကျွန်တော်တို့စစ်လောက်ပဲထားလိုက်ပါမယ်ပြီးတော့ length ကဘာလဲဆိုအရှိပဲထားလို့ရတယ်ဘယ်လောက်ထိထားလို့ရလဲဆိုရင်သူ့ကို100 1000နော်ကျွန်တော်တို့ million တို့ billion တို့လောက်ထိထားလို့ရမယ်ထင်တယ်ဆုံးထိဒီမှာ2000ထိအောင်ရှိတယ်maximum တော့ဒီမှာသူရေးထားတယ်ကျွန်တော်တို့အဲ့လောက်ကြီးရှည်ဖို့မလို့4 5လောက်ဆိုအဆင်ပြေတယ် thickness ကဘာပြောရလဲဆိုတော့သူ့ရဲ့အလုံးအတုပ်ကိုပြောတာပါဒီ material ဒီအမွှေးအမြင်လေးတွေအလုံးတုပ်ပါနော်ကျွန်တော်အရင်ထားမယ်ဆိုရင်အရင်ကြီးသွားတတ်တယ်အဲ့တော့ကျွန်တော်1.1 set လောက်ပဲထားမယ်ပြီးတော့ taper ကဘာလို့ဆိုလို့ချင်တာလဲဆိုရင်ဥပမာကျွန်တော်တို့တစ်ကိုင်းတစ်ခိုင်းမို့တစ်ကိုင်းတစ်ခိုင်းမှာအရင်နဲ့အဖျားရှိအဖျားကတုတ်အရင်ကတုတ်တယ်အဖျားကြရင်ရှူအောင်အဲ့လိုမျိုးပြောချင်တာအဲ့ taper ရဲ့သဘောတရားက taper value များရင်အဖျားရှူလေပဲ taper value များရင်အဖျားရဲ့အဝါပုံစံနဲ့အရင်အဝါပုံစံအတူတူပဲဖြစ်သွားအဲ့ကျွန်တော် taper ကို 0.9 လောက်ပဲထားမယ်gravity က -3 ပဲထားနေကြရတယ်အဆင်ပြေတယ်ပြီးတော့ဘန်သူကွေးကြမယ်အလဲရပါဒီမျက်ပင်တွေကွေးကြပါမယ်အလဲvalue ပါ0.6 လောက်ပဲထားမယ်ကျွန်တော်အရင်လည်းမကွေးကြည့်ဘူးအရင်လည်းမမော့ကြည့်ဘူးဆိုတော့ကျွန်တော် GPU နဲ့ကြည့်လို့နည်းနည်းလေးကြာတယ်သိလားသူကဖားကြာတယ်အောက်လေးနည်းနည်းလောက်ငုတ်ကြာ short ကြည့်အောင်3ပေမှကျွန်တော်ကြည့်မယ်3ပေနဲ့6လက်မှကြည့်မယ်နော်အဲ့တော့ရပါပြီ
နောက်တစ်ခုကလေ vray file ကိုကျွန်တော်တို့ဒီလိုမျိုးသုံးမယ်ပေါ့ဒီလိုမျက်နှာပြင်နဲ့ sandbox 2သုံးပြီးတော့လုံးဝမျက်နှာပြင်နဲ့ဆိုပို့ပြီးတော့ realistic ပို့ဖြစ်ပါတယ်နော်ကျွန်တော်တို့ဒီနေ့ပြောခဲ့တာဒီ count area ရယ်ပြီးတော့ land တွေအကြောင်းရယ်နော်ဒီထိပဲကျွန်တော်ပြောခဲ့ပါပြီး graffiti နဲ့ ban လေသူတို့ကအတူတူအလုံးလုံးကြတယ်လို့ပြောလို့ရတယ်အဲဆို graffiti mine နဲ့ fight တို့လုပ်လေအဲ့ဒီဟောပေါ့ဒီညက်တည်းကွေးကြအောင် graffiti အရင် mine နဲ့ဖက်သွားတဲ့ခါကျရင်အဲ့ဒီမှာ ban လည်းများမယ်ဆိုရင်ပိုကွေးတဲ့ပိုကွေးကြအောင်အဲ့တော့ ban နဲ့ graffiti နဲ့နည်းနည်းလေးထိန်းသုံးပေးပါအဲ့တော့ကျွန်တော်တို့ဗီဒီယိုဒီနေ့တော့ဒီလောက်ပါပဲဖားအကြောင်းက visit လေးဖြစ်တဲ့အတွက်ကြောင့်အရင်တော့မပြောပါဘူးနောက်ဗီဒီယိုတွေမှာဆက်လက်ဆောင်မြင်ကြည့်ရှုပေးကြပါအောင်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်